你的发觉进来的话阿泰的不管那拜拜明天就来了要来这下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 这ကြတယ်လို့ဆိုရမယ်ဗျဖိစီစာပစ်တွေကတော့ fight ground ကြီးတွေပဲမှတ်ထုတ်ရမှာ 7-3 ပါဗျဗလာနဲ့ခရူကံလို့ကွာဒီဗျာလိုင်းကလိုင်းကကြထွက်တော့တာနော်ဒီခက်မှာเช่มาเปียอบักก็อบักก็ยีเลยเปียตัวรู้เยไลฟ์เกซิติจิเปียตาเยเนี่ยเนี่ย7มาเปีย7นี่สวาเดียวเลยนะครับ7ครับ7ครับ7ครับเราจะไปดูอ่ะเดี๋ยวไลน์อ่ะจ่าว่าได้ด้วยล่ะเปลี่ยนถ่วยหน่อยเนาะถ้าไตเจเจเกินมาเป็นไตไตมากูผัดอ่ะเนาะว่าตัวเนี่ยเกินเลยป่ะดิดิโดจ่าได้อีกอ่ะจ่าแล้วจ่าเลยป่ะชูดิจะเสร็จจ่าเลยอ่ะ37มาป่ะโอเคอบันเนพิเศษเนี่ยเปียงหมู่อยู่เสร็จแล้วครับบักก็รอพิเศษโหเวลาดิปุ๊กชี้ดิโหเสร็จดิโหปะดิครับซับเป้เฉยมาครับเวลาได้ปุ๊กจีนนี่ก็อสิมเซรุย้อนนี่มาเลยโอเคเออเอามาเนี่ยมีอะไรก็ได้ได้โอเคเดี๋ยวตัวนี้ตะเผยเตะไล่จ้ะน้องก้าวๆหลุดไปเลยครับเฉยมาครับตะเกียบ2กล้วยล่ะสมมุติเราจะเราดีมาได้ชิ้นหนองนี่สามีชะครับ37มาครับครับเฉย73ครับ73ครับเซเว่นทรีป่ะครับเนี่ยบอลนี่ถูกกันนะครับเวลานี้
ဆာဗစ်ချိန်ဒီပွဲကိုနိုင်ရင်နေပါလေ37မှာနတ်တယ်ဗျာတော့ကိုဆာဗစ်ချိန် 73 ပါဗျာအတိတ်ပွဲမရှိတော့ပါဘူးဗျာနော်ဒီတပွဲပါပဲသမတ်ခါမှာကျယ်ဝေးနေတယ်ဖြစ်ပါနော်73ပါဗျာ73ပါအဲ့စပစ်ပါ37ပါဗျာဒီပွဲမျိုးကတော့စိတ်ရှည်မှနိုင်ပါပါเนาะဒီကတော့တက်လို့ကစားအားပေါ့စပစ်ချိန်ပါကဘတ်စားထိုးပါဦးကဲကူကတော့ဘတ်စတင်ထိုးပြီဗျစာပေပိုက်တိုးရတဲ့အတွက်စာပေချိန် 7-3 ပါဗျာ7မှာဖိစေစားပေးပါ ဟိုးဘာလဲအိုင်ဘာလဲဆာမစ်ပရက်ရှာနေတယ်ဗျဘာတိကလည်းဒီမှာအဘတ်တယောက်တော့ပဲတန်ပေါင်းတာတွေပဲဟိုးပေါင်းပါလေနော်ဘက်ကတော့အထည်ရဲ့ညာလိုင်းတောင်းတယ်ကိုဆွဲကန်သွားတာတွေ့ရတယ်ဗျ Sub chain 3 7ပါဗျဘက်ကတော့ဘင်လာဒင်းရဲ့အချင်းတွေကိုတော့တကယ်ကိုလိုက်ကောက်နေတာဗျ Sub chain 7-3 ပါဗျအမှတ်တက်မှာပြန်ထလာမယ်နော်ဟုတ်ကဲ့ကျွန်တော်လည်းအမှတ်တက်ပါဘူးကျွန်တော်ထပြီးဟိုရအမှတ်တက်ပြီးပဲအမှန်တော့ပါကောင်းတယ်ကျွန်တော်တော့7-3ပါဗျစာဝတ်ချေ37ပါဗျာစေးပါဗျ
ပြေးပါလို့ဆာဗစ်ချိန်မှာပြစ်စီဆာဗစ်ပါဗျ7-3 ပါဗျ3-7 ပါဗျ3ပါဗျာ။အတက်ကတော့ဘက်ကတော့ညာမောင်းထားတာတွေ့ရတယ်ဗျာ။3-7ပါဗျာ။7-3 ပါခင်ဗျာ7ချိန်ပါမယ်ဗျာပြစ်စစ်7ပါချိန်ပါမယ်ဗျာ။ဟာကိုလေးကြီး။ဒါဒီဖိုင်တာနှစ်ယောက်ကခန်းနေတယ်ခန်းနေပါလား။3-7ပါဗျာ။စာပဲချိန်ပါဗျာဟမ်ဟယ်လိုဟယ်လိုကိုဆိုရင်တော့ PC ရဲ့အမှားတစ်စင်8-3ဖြစ်သွားပါဗျာဝင်ချိန်ပါပြီเนาะรีบขึ้นต่อไปอ่ะสักนาทีจะพี่ๆแล้วน้องมาจังเลยเสร็จไปแล้วเฮ้ยวาราชินกูเดียวก็รอกูเดียวรู้หรอเว้ยมาเต็งแล้วมันนี่เดี๋ยวสุดชอบแล้วเนาะโอ้บากูไปလေရောဘယ်နာနေတို့ဒါကြောရှော့ပြီးတာတော့တွေ့ရတယ်ဗျ
ကျတော့ကိုမေးစုံလာတော့ကျွန်တော်တို့လေတုံးအောင်မြို့သားအတူစေးမှာဖြစ်ပါတယ်ဗျလေတုံးအောင်မြို့သားအတူစေးကိုဝယ်ယူသုံးဆဲခြင်းနဲ့ဆိုရင်တော့ကျွန်တော်တို့လေတုံးအောင်ပြေမှာဝင်ရောက်ကြည့်ရှုပြီးတော့ဖိုင်ဘာဖုန်းနံပါတ်ကြီးမှာယူလို့ရပါတယ်ဗျာကဲကွဲကတော့ပြန်ဆပါတော့မယ်ဗျသာပါပြီဗျာဒီကံဝင်ကျွန်းတော့ပြန်ပါလာနိုင်3ဖြစ်သွားပါပြီဗျာဒီညပြန်ပါပြန်ဝင်ကျွန်းမယ်နိုင်3ဖြစ်သွားပါပြီဗျာဟုတ်ပါပါခင်ဗျာနိုင်3ပါဘောစပစ်ချိန်3နိုင်ပါဗျာသွားပါဗျ။ဟိုးဝေးပါလေ။ဒီနေ့လေးကကိုယ်စိတ်တကောင်တော့ကိုယ်စိတ်တကောင်တော့တကယ်ဝေးပါ3နိုင်ပါဗျ။ဖြစ်စစားပြန်ပါ။စပစ်ချိန်9 3ပါဗျ။3ပါဗျာအထစ်စားပေးပါဘူးဒါကောင်းတယ်ဒါသိရအဲ့လိုပါဘယ်ကဝေကျူးလေးဒီဘက်ပြခါရတော့မယ်ဝေကျာစားပေးချင်း3နိုင်ပါဟုတ်တယ်ဗျာကုလာတာချင်းလိုက်တစ်ချက်ဖမ်းလာနော်ဟာရရလို့ Okay ကုဆိုရင်တော့ဖြစ်စီဘက်ကတော့နေရာချင်းချိန်ပြီးတော့ဆယ်နေတာမြင်တွေ့ရတယ်ဗျာ9 3ပါဗျာစပစ်ချိန်ပါဗျာစပစ်ချိန်3 9ပါ3 9ပါဗျာ3 9ပါสับเฉย9 3ပါဗျာเองก็တော့เป็นอะไรอ่ะตัดชิ้นอ่ะมาไม่ရှိเลยพี这个我老这么这这边边站3撇到外边阿姐谁经啊咯呀
ာထင်ခဲ့ပြီဗျာ11 3ဖြစ်သွားပါဗျာဘာတည်းချီပြားဆယ်ချင်းကတော့တမက်ရစီခဲ့ရေဗျာ11 3ပါဗျာအဘိချိန်ပါဗျ 3-11 ပါဟုတ်ပါဘူးဆဘိချိန်11-3ပါဗျဆိုရင်တော့အဖြစ်ကကြောင်းမြန်ဖြစ်သွားတဲ့အတွက်စားပြီးအချိန်ပါပဲ။ကြောင်းကြောင်းရောက်တာလည်းခက်တယ်။အောင်းလာတာအောင်းပြီးပါတော့။3 11ပါလား။ဘယ်လားကဒီဝဲနေလကဲရစားပါဗျာကဲရစားပါဗျာဒီဘက်မှာအားကြီးပေါ့တော့ဗျာကျွန်တော်စပစ်ချိန် 11-3 ပါဗျာအပြေတော့11 3ပါဗျာဘက်ကငကန်နဲ့ပြန်ထပြီးမိသွားတာဗျာတကယ်ဘူးဗျာတော့ပါလေဗျာပြန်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 ပြန
ကလာနေရဲ့ဖတ်ချင်းပါဗျာနော်ဥမာတလုံးစမြင်တွေ့ရတယ်ဗျာဟုတ်ကဲ့ပါဗျာโอ้ก้องมาเลยครับสร้างมาคุย3 11มาครับเราดาวน์ได้เตะๆฉิ่งนี่เลยเนาะเอาเลยเนาะเบยกันจีนอัจฉริยะเนี่ยอยู่นี่เสิร์ฟโกเนาะด่ายงกันเนี่ยเราเน้นด้วยอ่ะเนี่ย3 11มาเนี่ยพี่เสซ่าไปบ่าวโอเคเอามาชาญันพี่เราเสซ่าไปเฉยมาเนี่ยมาครับ3 11มาครับโหติดชิมมายามกูโหโหโหอะไรครับนี่ประเด็นก็တော့เบลาริโอดีลาแกสู้ပြီးတော့တကယ်တိကျတဲ့တင်ကျင်းလို့ဆိုရမှာဗျာthree 11มาครับโอเคโอ้3ครับโอเคซับเป้เฉยมาครับกูว่าเนี่ยลงเนี่ยเปล่ากูไม่ได้ดีดาวอะไรครับครับ
3 11ပါဗျာစာပေချိန်ပါဗျာ11 3ပါဗျာဆလာဖတ်ပြန်ပြန်မှာလေကိုကျွန်တော်ကဟောခုနလေးဟုတ်ကဲ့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 โอ้ဘယ်လာနေကောင်းဆုံးလို့ဆိုရမယ်ဗျာဘယ်လာနေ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 3 11ပါဗျာ ဟာရပြီ ဟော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 เบ็มมาเบ1711 3ပါဗျာစာပေချိန်ပါဗျာဦးအောင်ပါဗျာဝါးဒီပါတော့ကြာပြီ11 3ပါဗျာဟာစာပေချိန်ပါဗျာစာပေချိန်ပါဗျာကျမပါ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 11 3ပါဗျာဟုတ်လားဟုတ်ဆက်ပါတော့ဒီတိုင်းပါဗျာစာပေချိန်ပါဗျာစာပေချိန်3 11ပါဟိုးလာနေလာနေဝါအဲ့တော့ဝင်တော့ဝင်လေဝင်ဝင်တော့ဝင်ပြောလေပြောတိုင်းလာတိုင်းတာနေဒီလိုပဲပြီးပါဘူးလေပေါ်တလုံးလောက်ပါပဲဒီစီရာစီနိုကိုရိုက်နေစာပေချိန်ပါဗျာဘုကုတ်ယူတော့3 11ပါဗျာဘုကုတ်ယူကိုတူးရင်ပစ်စီစာပေပါအမောင်းပါလေလို့ဘူးတယ်လားဝင်တော့တော့ဝင်ရောကောင်းကောင်းပါကြောင်းကောင်းကောင်း
စပစ်စိတ်ပါဗျာ3အလဲပေးပါဗျာแกกูสวยเนาะซาเป้เฉยมาเว้ยเปียบัสซาเป้บาเอเซ่เฉยๆเลยดิบ้านเนี่ยว่าซวยดิเนี่ยดิบ้านเนี่ยว่าซวยอ่ะเอามาเลยเนาะพี่สิบัดชินเฮ้ยเวลาดิพอดูเจ๋งจริงๆเลยตละไอ้เลมาเลยอ่ะเวลานี้เนเน่สิกันยาดิตะลงก็ตัดมา3 11มาเปียโอเคปุ๊บแมะออเดียวมา11 3บาเปียเจ้ามาพี่เส้นนี้เดี๋ยวเป็นอะไรก็ทันตกนะดีอ่ะมาบ่าวเลยเปียไม่ตัดบ่าวดีอ่ะมาบ่าวดีมาเป็นเนาะอมตะมาออรอมั้ยเนาะอมตะบ่าวเลยตลอดเลยออรอมั้ยเปียยาวเลยยาวเลยครับเตะละเอาตัวมาซาเป้เฉยมาเปียลูกากะมูเรนดูเลยครับโอเคครับเราก็เอาไปเก็บไปด้วยอ่ะเจ๊ยมายดีนะครับโอเคป่ะเจ๊ยมายดีครับมาจอพาวเวอร์บันนี่ก็เลยเข้าเลยครับโอเคเจ๊ยมายดีครับซาเป้เฉยมาเปียซาเป้เฉยมาเปียแกบลูใส่เฉยมั้ยแล้วจี้อ่ะมั้ยเปียใส่เฉยติ๊กกันแล้วจ้องมั้ยมองเลยมือตัวกาซาเป้เฉยมาเว้ยเปียมาดิมาดิมาดิจ้ะเลย11 3บาเว้ยเออโอ้แกโอ้พี่เสียกันจัดเนี่ยแหละก้าวหมอนเลยลูกสู้อ่ะมั้ยเปียซาเป้เฉยมาเปียอาทิตย์ซาเป้บาก้าวมาเลยเปียมาก้าวมาแบบหมดนี่ไอ้เนี่ยเอาลงทั้งเนี่ย3 11มาเปียชุดตัดมาเลยจ้าตัวเดียวไว้จันเลย11 3บาเลยนะ11 3บาครับอาริซาเปบาเออเลยซาเปเฉยมาครับอ
ပတ်စားပစ်ပါစားပစ်ချိန်ပါဗျာ Hello Oh Hey စားပစ်ချိန်ပါဗျာဟမ်ဟုတ်ပါပြီ။ရ။ဟဲ့။ဟောစားပစ်ချိန်ပါမယ်။ပြောခါခါလမ်းမှာလမ်းမှာ။ဒါကသူ့လက်စွပ်တွေမှာဝတ်ထားဘူး။ညတာကတော့။ level 3ပါမယ်။ဟောပါရ။ဒီပြမှာဟောတော့။ဒါမှမဟုတ်နေလို့။ဟာဒီကနေမကြီးရဲ့။ဒီကတော့ရောမှာတော့ရားရဲ့။စားပစ်ချိန်ပါပဲဗျာ စားပစ်ချိန်ပါဗျာလဲပဲပါဘူးဝမ်းပါပဲခင်ဗျာဒီဝမ်းပါပဲပြရဟုတ်ကဲ့တောင်းလာပါဘာလဲဘာ11 3ပါဗျာကတ်ကြပစားပစ်ချိန်ပါဗျ ဝိုင်းလိုက်ကတော့ဝိုင်းနှတ်ထိုင်အောင်ကောင်းအေးကောင်းတယ်ကောင်းတယ်လာကြီးဝိုင်းတိပါဝိုင်းတိပါ11 3ပါဗျဝိုင်းတိပါခင်ဗျာတို့ရဲ့လိုင်သမားတွေရဲ့ဘဝကိုကျင်းစားပါလိမ့်โอ้ยาเนี่ยมันก็ได้เนี่ยคงเนี่ยดีใจเลยครับเราก็ได้ตา3 11มาครับพี่สิซาไปป่ะครับนมเลยซาไปชิงมาเลยครับตาวา
ဘယ်လာနည်းနည်းလေးပဲနည်းနည်းလေးပဲဒီဘက်စီရမှာဘယ်လာလဲလဲနည်းနည်းစီတာဟုတ်ပါဘူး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 ကဲပွဲကတော့ပြန်စပါပြီဗျာပြန်စပါနော်ဒီလိုကကိုပြည့်စည်စပစ်ပါဦးကျမထိုင်ပြီးလိုက်အနောက်မှာလိုက်နေတယ4ပါဗျ4ပါ4ပါဆက်ပြီးချင်းဘူးတွဲပါဗျာမတ်တပါဘောင်းဘောင်းဘောင်းတွဲပါဘောင်းဘောင်းတွဲပါဝဲဘောင်းဝဲဘောင်းပို့တွဲပါဗျာပို့တွဲပါတွဲဖို့ပါဗျာသဘေးချိန်ပါဗျာဘာမင်းလာလို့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 ကိုတွဲပါဗျာစပစ်ချိန်ပါလို့ကိုဖိုးပါဗျာနေရာယူပါဗျာလေးတဲ့ဟုတ်ကိုဖိုးပါဗျာစားပဲချိန်ပါပဲဗျာစားပဲချိန်နေရာယူပါဘူးဒီပါစားပဲချိန်ပါဗျာတွဲဖိုးပါဗျာโอ้ไอ้ห่าเลยไปยาစားပဲတရတော့အသေးရှင်ရင်းနေကြတာတော့တွေ့ရတယ်ဗျာနံပါတ်3လုံးစားပစ်ချိန်ပါဗျာโอเคโอเคเอ12ပါဗျာโอ้ตวยပါဗျာအမှတ်တက်မှာပဲဒီလိုတော့ဗျာနော်ဟုတ်ပါဘူးစပစ်ချိန်ပါဗျာ
တွဲပါပဲဗျာစားပစ်ချိန်ပါဗျာသဘေချိန်ပါပဲဗစားပစ်ချိန်ပါဗျဟိုးတွဲပါဗျအိုစားပစ်ချိန်ပါလားတွဲဖို့ပါဗျပြရပြလေကျုပ်ကြီးကကျုပ်ကြီးကျုပ်ကြီးမေးကကျုပ်ကြီးစားပစ်ချိန်ပါဗျာအေးစေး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 ပါအမေစစ်ကူခေါ်มาရတော့ခေါ်ရဖိုးတွဲပါဗျဘူးလားစေဝေးဝေးရေရောရောခဏလာအိုးတူပါစပစ်ချိန်ပါဗျဒီကနှစ်ယောက်ပြန်နှစ်မျိုးပြန်ဝေးဟာကဲဘူးဆိုရင်တော့ไฟด้วยဖြစ်သွားပါပြီဗျအဲ့လိုလိုက်တာတလေးလာလွတ်ဟောด้วยไฟပါဗျไฟไล่จักเลยไล่ขึ้นมาเลยด้วยไฟပါဗျไล่ดาวไฟด้วยป่ะครับเนี่ยนะมาขึ้นมาดีกว่านะสนุกเออเออดาเว้ยนี่ว่าทีนี้จ้าป่ะစားပစ်ချိန်ပါဗျ5တွဲပါဗျာစားပစ်ချိန်စားပစ်ချိန်ပါဗျ5တွဲပါဗျ
ကျွန်တော်လည်းပုံစံမျိုးစံနဲ့လိုင်းတွေ့တယ်ဆိုရင်တော့ဖြစ်စေဘက်ကတော့နောက်တစ်မက်ထက်တက်သွားပြန်ညာစစ်တွဲဖြစ်သွားပါဗျာစဘစ်ချိန်ပါလေကဘေဘောလို့ညင်ရတာပါမင်းမရပါမင်းစလာသဘေစိတ်ပါဗျာဟုတ်ရေဒါဆူချတင်ပါလေပြီးပါပါလို့ဘူးချုပ်ကတော့ပြီးမဲ့ခင်ဗျာတွေ့စစ်ပါဗျာစစ်တွဲပါဗျာဒါကြီးဆိုရင်တော့စာပစ်ချိန်တွဲစစ်ပါဗျာဟုတ်တယ်ဟုတ်တယ်ယောဂနဲ့ကိုပြည်ရမှာဟုတ်လားဗျာသဘေချိန်ပါဗျာကျွဲပါပဲဒီတိုင်းပါပဲနေပါဆိုတော့အောက်ပါယူဆိုလို့ချင်းဟာလေညစင်နာရခိုင်ငေါလေးမူးလေးနဲ့ပြတ်ပါတယ်ဟုတ်ရတော့ချော်ပြီးတဲ့လူကထိုးသွားတာစာပဲချိန်ပါဗျာဆက်ရပါဗျာလေးတော့စီးပြီးပါနော်စစ်တွဲပါဟုတ်ကဲ့ဘက်ကကုန်ပြီဆိုတော့ဘက်ရောက်အတိုင်းပါပဲဆက်ကြည့်ယောဂရဲ့ပုံစံဝေးပါလေဗျာဟုတ်တယ်ကစားသမားတွေကိုကြတော့ငါအနာပြီးတော့ဒါကြအနာပြီးနော်ရက်ဆက်ကိုရပါလေဗျာဟုတ်ကဲ့ရဖို့တော့ဘာလဲပြတ်မှာရမှာစစ်တွဲပါဗျာစားပဲချိန်ပါဗျာစားပဲချိန်ပါပဲဗျာရေလို့လာဝေးဒီလိုရေဖို့ချုပ်လိုက်ရေဖို့ချုပ်ပြီးတော့ဖုံးပြဖွင့်လိုက်နော်အဲ့ဒါကဘာလို့တိုင်တာလဲဆိုတော့ပြေးပြပါမနောက်ပွဲပြီစားပဲချိန်ပါဗျာပါလေဒါပြီးပြန်လာတယ်စစ်တွဲပါဗျာဟိုဒီကကတော့လည်းမပြီးဆိုတာဒီကပြန်လာတာတော့အရင်ကပြန်လာတာခဏလေးဟုတ်တယ်ခဏမဟုတ်ဘူးချလောချလောသဘေချိန်ပါဗျတွဲစစ်ပါဗျပါလေဘာလဲ wifi ကြီးတဲ့ရှိရကိုရတော့ပြင်ပါလေသဘေချိန်ပါဗျဟုတ်တော့လည်းခဏကိုလိတ်တော့တာလို့ခိုင်းတာ
ဆာဘေးအစိမ်းပါလေးကလေးဝင်ပြီးဖြစ်ထားကြည့်ပါအခုအတွေ့အကြုံကြီးတယ်ဝင်ကြည့်တယ်ဆိုတော့ဟုတ်ကဲ့မသိပါဘူးဝေးပါလေဗျနားပါတော့လိုက်လွင်နေတဲ့ဖုန်းတလုံးကတော့ဘက်ထရီကုန်ပြီးလစ်သွားပါပြီတော့မှန်ပါလေဆင်းနေတာမသိဘူးဆိုတော့ဆင်းနေရင်တော့ဟုတ်ပါတယ်ဖုန်းလုံးနားလေးပူရအောင်ဆာဘေးအစိမ်းပါပဲဗျအမများတဲ့လူတွေသုံးသွားပါဘူး။ဟုတ်တယ်ကွေ။မကြည့်တော့ဘူးဆိုတာကတော့ဟုတ်လေပြီပါပြီ။လက်ပြီတော့ဟုတ်ပါဘူး။ဟိုပိတ်တဲ့အထိကိုကျွန်တော်တွေ့ပြီပါ။ဟိုအားမကြည့်တော့ဟိုပိတ်သွားတဲ့အထိကိုကျွန်တော်တွေ့ပြီပါ။အားကြီးပေါ်နေတာလဲဝါကုန်ပြီ။ဟုတ်တယ်ကွေ။ဘောလေးဟုကဲကုဆိုရင်တော့ပြစ်စေဘက်ကတော့နောက်တစ်မှတ်တက်တက်သွားပြန်ပြီဗျာ7တွဲပါဗျာဘာသွားသွားပြန်ပြီလားအော်မမြင်တော့မမြင်ရတော့ဘူး7တွဲဖြစ်သွားပါဗျာပြန်ကြည့်ပြရအော်ကြည့်ပြရဘောပြန်ကြည့်သွားရမယ်ဟောနေကောင်းနေကောင်းဟုတ်ပါဗျာ7တော့မကြပါဘူးပြတွဲ7ပါပဲဟိုကျွန်တော်အပြင်မှာပွဲချိန်ရောက်တာတနေ့45အတွင်းပွဲပြီးလို့ရှိရင်ကျွန်တော်အချုံတနေ့45တက်ကျော်ကျွန်တော်အနိုင်ဆုံးပြီးတော့လောင်းထားပါတယ်ဆာဘစ်ချိန်ပါဗျဘီယာတောက်ရတော့မယ်ခင်ဗျဘီယာဘူးရတော့မယ်ခင်ဗျအေးဘယ်လိုဟောတော့ဘူးရတော့မယ်ကျွန်တော်လေးဘူးရတော့ဟောကြည်တယ်ကြည်တယ်လူကကြည်ပါတယ်ထွက်ပြီးပြောင်းဝင်ကြည့်ရပါတော့နေဒီမှာကြီးပဲအာဒီမှာရုံးဟောကွာကြီးပဲစာပေးချိန်ပါပဲဗျာဟောလိုက်လေဟောပြမမတရားကြီးရဟောကြည့်ပါဦးပဲဟောကြည့်ပါဦးပဲတော့ပါဘူးပွဲစီမှာတော့ဒီပွဲကအေးနေပါလေဆိုရင်တော့အထစ်ဘင်လာရင်တော့ဖုတ်ဖြစ်သွားပါပြီဖြစ်တော့ပါဟုတ်ကဲ့ပါပါပြီလားပြန်ကြည့်ပြီးတော့နော်ဟုတ်ပါဆရာကြည့်ရပါလား7ဟုတ်ပါဗျာဟုတ်ပါဘူးလို့ပြောနေရတာပြောဖို့နေရတာပါဒီလိုတော့မှဒီလိုပြန်မှာပါခလား7ဟုတ်ပါဗျာရှင်းပါမယ်ဟုတ်ပါကျေးဇူးတင်ပါတယ်ဟုတ်လားဟုတ်7ပါဗျာဟုတ်ပါတယ်မတမတ်တက်တယ်7ပါဗျာဟုတ်ပါတယ်ကမတက်ဖို့အရင်ကတည်းကဒီဟာအခြေတမူးလာလာရှိတာအခြေတမူးကိုပုံလောက်ဆိုကမတက်ပါစပစ်7ပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ကိုကျင်းလေးကျေးဇူးများရှင်။နည်းနည်းတော့ကျွန်တော်ကြည့်တဲ့အောက်အကုန်မိတ်မဲ့ပိတ်ပိတ်သွားလို့။ဆာဘေးချိန်ပါဗျ။ဆာဘေးချိန်။ဟုတ်ရပြီပါ။ဟုတ်ဆဲပြီပါဗျ။အားထက်ဆာဘေးပါ။အေးဟာကြည့်တာလား။ဟိုဝါနေတယ်ဆိုရင်ပြန်ခဏလောက်ထွက်ပြီးတော့ချက်ပဲထွက်ပြီးပြန်ဝင်ကြည့်ပြီပါနော်။7ဟုတ်ပါဗျအဲ့လိုရပါဘူး7 chain ဟုတ်7ပါဗျဟုတ်ကဲ့7
7ဟုတ်ပါဗျာအေးပြောမလို့နဲ့မရှုံးပါဘူးနော်တနိုင်45ကျော်ပါဘူးဟမ်အဲသုံးပါနော်ဒီတော့ကဒီနေ့မှာသုံးသေးတယ်တော့လိုက်လိုက်လေးဟောလို့ဒီမှာတော့လိုက်တယ်အဲ့တော့ယူပဲဟာဗျာတော့နှလုံးဝယ်ကြစပစ်ချိန်ပါမယ်အဲ့ဗျာလာနေအဲ့ဒီလိုခေါ်လိုက်ပါစပစ်ပိုက်တူရတဲ့အတွက်ခုဆိုရင်တော့စပစ်ချိန်ဆိုရင်တော့ဟုတ်ဆဲပေးပါဗျာဒီဟုတ်ဆဲပဲပြီးဖို့နံပါတ်အလိုကတော့အနည်းဆုံးနည်းနဲ့တော့ပြီးပါ့မယ်။ဟုတ်။ကောင်းတယ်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 စပစ်ချိန်ပါပဲဗျာ။ဟမ်။ဟုတ်လို့ဟုတ်ပါတယ်။အဲ့ဒါကတော့ဒီစလုံးနေတော့ကြွတ်တက်ချင်လာတယ်။တပည့်ချိန်ပါမယ်ကချိန်ပါမယ်ဗျအေးလောငါပြောမယ်အဲ့မှာစီဆိုင်ထဲမှာပုံလေးတွေကကိုရောက်လို့ကိုကတော့ຢ່າရောက်တော့ဝယ်စားငါမှမဲဝယ်စားတယ်အေးစီထဲတဲ့စီထဲတဲ့ပုံပါလေးတွေကိုရောက်ရအောင်ဟုတ်ဘူးဆိုရင်တော့အေးဟုတ်ဖြစ်သွားပါဗျအေးဟုတ်ပါဗျဖိစေဘတ်အေးအတစ်ပင်လာတယ်ဟုတ်ပါဗျတာတီးပါနော်ဟုတ်အရေးကြီးချင်တာဟာရင်းတော်ဟဲ့အကိုပေါ်စားပြီးတနားရောက်အောင်ကြည့်ရအောင်အဲ့ဒါဆိုရင်တော့ဘီကောတတာဖုံးပြီးဖုံးပြီးကြတာစပစ်ချိန်ပါဗျပုံအိတ်ပါဗျပေါ့ဟဲ့ဟိုကနေတော့အခုနေတော့အိတ်ဟုတ်ပါမာရာကမာရာဟုတ်ပါဗျာဟုတ်ပါဟုတ်ပါဒီလာနေဆယ်ထားတဲ့ချင်းလုံးတူသွားတဲ့အတွက်ခုဆိုရင်တော့စပစ်ချင်းပါဟုတ်ပါတယ်ခင်ဗျာလိမ့်ပါလိမ့်တော့ဒါလေးလောက်တာဒါလေးလောက်တာနှလုံးနဲ့ဒါလေးလေးပါလည်းဗီဒီယိုကြီးနေပါကြီးဗျာဖိုင်တွေလည်းစားတယ်အဓိကတော့ဗီယာတော့စားတယ်အေးဟုတ်ပါတယ်ခင်ဗျာစပစ်ချိန်ပါပဲဗျာအေးဟုတ်ပါဗျာအေးဟုတ်ပါဗျာနာမတက်တော့မရနိုင်ဘူးညာအေးစီအေးစီသိရှိတာမလာရကြာဘူးမလာပဲဆွဲမလာတာကြံသွားတယ်Yeah.
广义了。不会的。Okay, bien ça va, y'a. Hey, hop, y'a. Pis, c'est ça, bébé. Okay, ouvre! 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 ကျင်တာပြစ်ပလိစီတော့ကျင်တာပြစ်လောင်းပါဆိုသူကထောင်တော့ဖြစ်သွားတယ်ဟုတ်ပါဘူးဘောက်ကလားဘောက်ပေါ်လေးကျော်ရောင်းပါမယ်ဟာယူလေအေးဟုတ်ပါဗျာဒီပုံနဲ့ပြည့်တဲ့ပုံပါဘယ်လိုလဲဟုတ်ပါဘူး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 
sabe sei ma sabe sei ma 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 sabe sei ma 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 ဟုတ်ပါဗျာ။ဟုတ်အေးပါဗျာ။ဟုတ်ပါ။ဒီနေ့ဟိုဒီကြောင့်ဒီကြောင့်ဟုတ်ပါ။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 
ပြောကြည့်နာမည်ခေါ်ပြီးတော့ပြောကြည့်ပါကြည့်ပြီးကြပါဦးနော်ကြောင်ကတ်နေလေလို့ဟုတ်အိပ်ပါဟုတ်အိပ်ပါလို့ဟုတ်အိပ်ပါဗျာအိပ်ပါပေါ်ပြီးတော့ဗျာတိုက်လို့လားဒါကောင်းလဲဗျာလောကဘယ်ကလေးရလဲအော်စပစ်ချိန်ပါလေစစ်လေးတပူကတောင်ပြောင်းလဲဆုံးမှာတောင်းပဲလို့ရတယ်လေအကူကြီးအမေကောင်းနေပြင်းပြင်းကောင်းနေတော့တားလို့ဟောရဟောရအေးစေးစေးတောင်ပြောင်းလဲဆုံးမှာစစ်လေးဘူးကြီးဈေးတက်တာပါလေပါဝါလိုက်ကြည့်ပါကမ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 အာဖေတော်တော်ကုန်သွားပြီလားလားလက်လက်ပြန်ဟုတ်ပါတော့အခုလည်းအမ်ဘီယော်နဲ့နေပါပြီအမ်ဘီလန်းဝယ်ထည့်ပြီးပါဘူးဘယ်လိုမပေါက်တဲ့ယုံနေဟုတ်ပါလားလောက်ပါနဲ့လို့တိုနီရေးပြန်အောင်မတန်းရဘူးဘယ်လိုမှမဆဲလို့မဆဲရဘူးတင်းနာတင်းနာတင်းနာဘာဒီလိုကြီးဟုတ်ပါတော့ဆာလာပါတယ်အေးအေးအေးကျင်းတူလေပြူရောလေပြူလဲကျင်းကျင်းတော်ရပါဟယ်လိုအေးအားတရာ30ကျော်โอเคပါအဲ့ဟုတ်ပဲအခုကြီးဘယ်သူမှမတက်သေးပါဘူးဟေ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 းဟ
ပါဘူးဗျကိုကတော့ time over ပြည့်သွားတဲ့အတွက် time over အချိန်ပြည့်သွားပြီလားနော်ဟုတ်ကဲ့ရှင်ပြမိပါတယ်လို့ဒီအဟာနောက်ပြန်နိုင်ဝက်လောက်ကြာမယ်ဆိုတော့အမြင်နဲ့တိုင်းပါပဲဟုတ်ပါတယ်တန်ကောက်ပြီဆပ်ပစ်ချေဟုတ်အိတ်ပါဟုတ်အိတ်ပါတို့လက်ပြေချင်းတော့ခါတော့ရှိပါတယ်နော်ဟုတ်ပါတယ်လုံးဥတော်မမအားရပါတယ်ဒီနောက်ဆက်လို့လည်းလုပ်ပြီကြေးလာလေဝိကောက်ဝိကောက်ပြီးကြရင်တကယ် just the ဘယ်ဝိရထည့်ပြီးလဲဝိရဘာထောက်ကမှာနည်းနည်းဝိရနော်ဒီကနဘူးတောက်စားတာဝိရအားရရတော့ဝိကောက်ပါပဲဆက်ပစ်ဟုတ်ပါပဲဗျโอเคဟုတ်ပါပဲโอเคဘယ်ကြောက်ကြောက်ကြောက်ဒါပြန်နေကျော်ကြီးကျော်မျိုးအောင်လားခင်ဗျကျော်ကြီးလားဘုကွင်းရှိပါတယ်ဘုကွင်းဟိုးပါမှာဟုတ်အိပ်ပါဟုတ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 ်ပါ
စားပစ်ချိန်ပါဗျပြီးစီစားပစ်ပါစားပစ်ချိန်ပါလေကရေရောကြမတော်ဆိုရယ်ဟုတ်အိပ်ပါပဲဗျပြောပါမယ်ဟေးပွိုင်ကွာအာဒါတော့စကားခံမထားဘူးဗျအော်ရာသာရုံးစင်းတော့ဝါမရတော့ဟို WiFi ရတယ်လေဖိစားအားမဟုတ်ဒီရတိုင်းလေးချက်လိုက်ပါဗျ။အော်အမှန်မတတ်ပါဘူး။ဗျာဟုတ်ပြီပါပဲ။အေးဟုတ်ပါ။ဒါလည်းကိုချင်းတော့2ဝင်နောက်ထပ်ကျွန်တော်4လုံးဝင်လာပါတယ်ရန်ကုန်ကနေ။ဟုတ်ပါတယ်ဟိုကတယောက်မောင်းတယောက်ပြောင်းတတ်တယ်အဲ့ဒါကတော့ရှိပါတယ်။အမကဟုတ်ဟိတ်ပါဗျဟိုဟိတ်ကကြာနေပြီဟိုဟိတ်ကမိနစ်20လောက်ရှိနေပြီဒီကနေတော့ကတ်ရ4ယောက်4ယောက်4ယောက်ဒီကတ်ရ4ယောက်တော့ကျိုးနေပါတော့ဟိုးဟိုးပိုက်ကော
ချိန်ပါဗျာလေဟုတ်တယ်ကိုကြီးလေ3ငောင်းလေ3ငောင်းဟိုဖြစ်တာအေးဟုတ်ပါဗျာဟုတ်တယ်ဟုတ်တယ်လိုက်တရအတူတူပြည့်နေတယ်နော်ဟိုဘက်ဝင်ကြီးလည်းဒီမှတ်ပဲဒီဘက်ဝင်ကြီးလည်းဒီမှတ်ပါပဲစားပစ်ချိန်ပါမယ်ဗျအိတ်ပါချီကိုကြည်ကြသေးလားဘုရားမှန်တယ်တော့အေးဟုတ်ပါမဲရောက်ဆိုတော့လက်6ပါခွေရစားပစ်ချိန်ပါခွေဟုတ်တယ်ငါးပါးနေရစောအဲဒီပါဒီပါဆောမိုင်းစားပစ်ဖတ်လို့မရပါဘူးနော်ဟုတ်ပါတော့နေရပြိတ္တမောင်းနိုင်တော့ပါခွေညအေးပါဗျာ။ပြရပြရ။ဩရဆူရဆူရယ်နော်။ဟုတ်ပါတယ်။စပစ်ချိန်ပါဗျာ။ဒီမန်တော့ဒီမန်တော့ကြိုက်ပါဘူး။ဒီဒီဘွဲစားတော့ကျွန်တော်ဖာဆေးယုံတက်နေရတယ်။ဒါတော့ဘွားတော့ဆေးယုံစပစ်ချိန်ပါဗျာ။ဟုတ်အိပ်ပါဗျာကဲဘယ်ကတော့တကယ်ကိုရေရှည်နေရအခုရေရပါသားကံတော့ကြာမှာမတင်ဘူးဆိုရင်ပဲအခုကသူကပါပါကျေတာတော့အခုပဲသူတန်းနေရတော့ရိုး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 ထိုးကတော့ပေါက်ဖို့ကတော့ဒီကိစ္စကတော့ဒီကြာတော့ကမင်းတို့ယူလာပြီးတော့ထိုင်ထိုးနေတာကတော့ဝေဖန်ကြည့်တာပါဟုတ်လေသုံးပါကြာလဲကြာတယ်စမပြောတော့စပစ်ချိန်ပါဦးအကုန်မဆုံးသုံးလို့ရရနော်ကောင်းကောင်းနဲ့လူရောဟုတ်ပါတယ်တစ်ဖက်တစ်ယောက်စီထုတ်လိုက်ပါစေဘာလို့လဲဘာလို့လဲအခုဆိုတော့ပွဲကတော့ပို့ပြီးတော့ညိုင်းဆိုင်လာပဲဗျာပါပြီဗတိအတက်ပဲယူတော့တယ်ဟုတ်အိပ်ပါဗျာအာဝိုင်းပဲယူတော့ဝိုင်းပဲယူတော့စားပစ်ချိန်ပါဘယ်ကြီးလားဆက်လာကောင်းပါပါလို့ဟုတ်ကဲ့ပါလိမ့်မှာဟောရေမားလေးမြောက်ပြောင်းတယ်ဟုတ်ပါဗျာပြောင်းတို့လိုက်လေးတွေလည်းတဲလေးတွေလိုက်ရင်ရှဲလေးတွေလုပ်ပြီးတော့ကျွန်တော်တို့ပြေတော့ပြည့်ပြည့်လဲဒီလိုက်ဆိုတော့ဒီလိုတွေလိုက်ကြီးတွေလည်းပုံပြပြည့်ပြည့်ကျွန်တော်ကလည်းဒုက္ခခံနေတယ်ကျွန်တော်တော့မသုံးဘူးခင်ဗျာကျွန်တော်ကလူပြိုလို့လူပြိုလေးဆိုတော့အားမျိုးတွေဘာမျိုးတွေမသုံးပါဘူးလိုက်ရင်ရှဲလေးလဲတော့ဒီမှန်တော့ဗျာကောင်းလဲဆိုတာစားပြီးသုံးကြည့်တော့အမကတော့အမကတော့တတိအိပ်ပါခင်စားပြီးချိန်ပါဗျာไอ้บาเปียไอ้ปาลิปาลิ
怪嘛。谁打的？
ပဲချိန်ပါပဲ point jam ပါဗျာมาได้จ้ะเด้โอเคโอเคปล่อยดันดันปล่อยมาครับปล่อยครับเฮ้ยเฮ้ยโอเคมาแล้วก็เลยขึ้นน่ะตะลงเนี่ยใช่ๆๆใช่ๆเลยใช่ๆเลยไว้ขอให้เสร็จจนตะลุงแต่งไม่มาดีกว่าเนาะแต่งมาเปียโอ้บายโอ้บาเลยนั้นคือวิลลี่ครับโอเคไลน์จ่าเลยเปียเนาะติ๊กแกมีจิไปบ่าเนาะคงนี่เลยยังปู่ด้วยเนาะสเปกตาเกอร์ไลน์จี้อ่ะเนาะคือเนาะเอาตาเล็กกว่าดิปฐมบวยเลยด่าปฐมบวยบาดุติยบวยเลยไม่ชื่อจอบาอูตะบวยได้ไปขึ้นตัวละกูติเพชรไล่มาတော့เนี่ยกูติกูเพชรล่ะเดี๋ยวมาเลยไปดูกันเลยไปดูกันไปแล้วเราอาทิตย์ตรงนี้มาเท่บาเว้ยเท่บาเว้ยชมมันเนี่ยเข้าลงยาวเนาะโอ้ก็แล้วไปเนี่ยเข้ามาเดี๋ยวซ้อมหน่อยชุบมาคุณน่ะเนาะโยโย่ออกไปฉีกวนโชว์ป่ะไวท์จ้ะครับแกกูสวยเนาะควายจำมาเนี่ยโถ้าไปป้องป้องมาป้องเซจิตะลงแต่มาจ้าไปไปจ้าไปจ้าบ่ผิดอ่ะมาไปอ่ะบ่เนาะเราจะมาไปอ๋ออ่ะไปบ่ได้ปริศนี่แหละออนไลน์เนาะอู้เนี่ยยังจ๋าว่ะปริศนี่โอ้นี่แหละยังโอ้ได้ปริศนี่อาเห็นตอกจุดเราไปแต่ถอดไหนมาดูเลยทําให้ยืนรู้อ่ะไปจ้าจ้าป่วยมาเปียควายจ้ามาครับมาครับควายละบาเวลาเนี่ยนายาชิโร่ตัวบาครับสําคัญเนี่ยโอเคไลฟ์มอติชูได้ไปตัวยังวาราชินจีโกเรียอารมณ์มิงลาญาณิเกมาครับโอเคหมดแล้วเดี๋ยวเราเต็มขึ้นได้โอเคပွဲတွေရတာစိတ်ရှည်ရမယ်ပွဲတွေပါဗျာနော်ဘယ်လိုလုပ်လိုက်တိုင်းကြီးကြောက်ကုန်တော့လိတ်သုံးပုံပဲလိတ်သုံးပုံပဲလိတ်သုံးပုံโอเคအားလုံးပဲကျေးဇူးတင်ပါတော့ပရိသတ်တွေကတော့တကယ်အများဆုံးပါပဲဗျာโอเคအားလုံးပဲကျေးဇူးပါညာပါ
မင်္ဂလာပါလို့ဝင်းတာတယ်ဗျာဝင်းတာတယ်လိတ်ဆဲတောက်ပြီးခတ်သွားတာလိတ်ဆဲလိတ်သုံးအောင်လို့လိတ်သုံးအောင်လို့တောက်ပြီးခတ်သွားတာလေတို့အဲအားလုံးပဲကျေးဇူးပါဗျာနော်တော့လိုက်လေးတစ်ချက်ချလိုက်ပါမယ်ကြာကြာဒါလေးချက်ဆက်ပါ